လောက်ပါတယ်ဂီတာသွားယူရတာကဲအထူးစီစဉ်လေးတစ်ခုရှိပါတယ်နော်တောင်းဆိုထားတဲ့ပရိသတ်တွေအတွက်တချင်းဆိုပြမှာဖြစ်ပါတယ်အဲ့တော့ဒါကြီးပဲတောင်းဆိုတာနော်ဟုတ်တယ်ကွန်မန့်တိုင်းမှာကဲရီမွန်ရဲ့တချင်းတဲ့တင်လေးဆိုမှာလေကျွန်တော်ဘာတချင်းဆိုအောင်လဲလူတိများရဲ့တချင်းမဲကျွန်တော်ဆိုရင်ကောင်းမလားဒီနော်အဲ့လိုပဲကျွန်တော်ကြာဒီလို community ဒီမှာကြာတော့နည်းနည်းလေးစိတ်နေပါတော့ဆိုတော့တိကြည့်တဲ့ပရိသတ်တွေကကျွန်တော်တချင်းနေတခြားချင်းနေတိချင်မှတိမယ်အဲ့တော့ကျွန်တော်ပေါက်တဲ့ဥစ္စာတွေကပဲကျွန်တော်ရွေးရွေးဆိုလိုက်ပါမယ်ကျေးဇူးပါ။ဟိုက performance တော့ပြီ။အခုနဆုလက်ဆုလက်ရရရနော်။ဟုတ်တယ်ကိုကြိုက်တာပေါ့။ကိုကြိုက်တာ။ကိုကြိုက်တာ။ဟုတ်ကဲ့အဲ့လေးရဆုလက်။ဆောင်းဆိုရပြိတ္တကဒီခန်းထဲမှာရှိနေတယ်။ဒီခန်းထဲမှာရှိနေတယ်။ဟောခဏလေးတော့ဂျိုးကြီးမိုးလေး။ဟုတ်ကဲ့ပါ။ဒီမောကတချင်းလေးဆိုရင်လည်းဆိုတော့ဒီစီစဉ်လို့ဆက်မှာပါတော့။ဟုတ်ကဲ့ပါ။ကျေးဇူးများကြီးတပါတယ်ပြိတ္တကြီးရှုပေးရတဲ့Sorry ပါကျွန်တော်ရဲ့ဘန်အတိုင်းဘန်နာမည်အတိုင်းနည်းနည်းလေးတော့လို့လွယ်လေးနည်းနည်းလေးရှိပါလားဒါပုံမှန်ပဲဒါ normal ပဲဟုတ်ကဲ့ဒါ normal ပါပဲအဆင်ပြေနေတော့ဒါ normal ပါတော့ခုလွယ်နေခုလွယ်နေ Now down down with me again ဘယ်ရကန်ကပေါ်မှာကောင်းဆုံးစူရစေOut of the detail meeting Mentum twabo town banjay Gotta get nalibi Got nalibi I'm gonna do Nile Twane Sula clean Kabyan tega samme Rashin da Tama the kauta yame chako Adamota ba me Nga eima, nga eima ka kuma no Apyama la tue me dambo mea fia lo Bello name I'm a tree Jamie young little do ye God get down my day God down my day I'm no trouble Mille a twine so that play Come down think I saw me Rashid ဒီမှာလည်း